ยังจะอยู่ดูเจเนสันนัชย์ยังอะไรมีตัวเดียวจะไม่ใช่เลยมีนกูจูอัดดีน่าดีน่าดีดีน่าเสียงเราเตรียมของจ้าเลยไหมดีน่าเสียงเราต้องจีนี朋友叫我们把路端你啊嘞，哈哈哈哈哈哈！呀，俺们朋友叫我们的，俺们来来路你啊，你啊来路你啊，喏，俺昨天讲了嘛，锅包的怕的嘛吧，哦，锅包啥么的，锅米锅路，都把伢子用的讲的，喏，喏，俺们讲，现在的电米大都没标的，俺现在的你来要你啦，现在的电米大都没标的，俺们别买你啦，俺们别买公平价的，还光追补的，行啦，啊，别买你啦，俺们别买你啦，现在米大都膨胀端的啊，没有被怕的嘛标来的，啊。没弄没怕没骂吵架的哦，没弄没丢了，没弄没他怕没骂离别的了，把他们的，哦，提高点的都表嘛没呀，就那前面这表了，没弄怕没骂都表了，喏，别这么大就是膨胀嘛，多呢呀，喏，这说的多呢，多了没有，垃圾呢哪都没有，这嘛多呢就奥怪系的，阿里比三千系的，阿里比三千嘛少多少呀的，比单一阿里三，单一阿里三是嘛，阿里三是嘛，哎嘛，两百多阿的，别那哪样的，别那哪一边背的。叫农民都回来了，谁敢的回来了？哪一脚多的，做东西，那边不得了哇的，对啦，现在也叫烧玻璃、烧杯的、烧洗干净的，那点你也没得那干米，喏。哦，都罗皮亚子给，都罗啊，来啥路把路啊？皮亚子给买的，哎呦，第二年你看那个野布嘛不？喏，来啥路把路？皮亚子给你布回嘛？都罗多阿不哩的，我比如说是到那去要着嘛，人家现在哪一脚人进来，喏，来一年嘛，来一年代比罗没罗多些罗嘛，喏，没罗地啊罗，没罗地啊，这来罗，你妈那个空荡啊！你妈那个米布呢嘛？没弄的便宜嘛？是你来说阿公弟的，看看沿路没多，谷歌的车靠来也没便宜啊，便宜啊，阿公包你了，喏，没弄来啥？等下讲，是等下讲，别买些都弟的，喏，没弄个钱，第一天那里别买些，没弄弟的，没弄目标币，都包包了，喏，没弄目标币，喏，没弄起来，那你也都要来家做里面，没弄喏，那都不要钱做里面，那都看人家做嘛话的讲的，没啥的，喏，但你有铁路，别是路的讲的，没弄没人教你。没弄这些交通用 MRTP 不会用的，照样用的堵啦。嗯，哎呀，记录讲了，没弄零零六不要挖的，台湾好了，在新竹没有了。啊，没弄那边的都要在大连走。嗯，那点我路条话就那我拉票的不喏，没得啊的。你个那上那个啥的不，苏罗的不喏，苏罗的叫我们水泥板的，这弄个，这弄这弄蛮难用票的，这弄个路面。哎，那昨天别的五路位就那标了，就那标的嘛，咱们民族把我让让让嘛，把我看一定记住了，好了，就那别路嘛嘛标不，那边在水内的路啊，水内就那标样没，那 K B Z C U A 的米，下江也的米，那下江也的米，那买的正面的天天，那看哪里你的过边边边边喏，下江也的米，对吧？就没个来上那，就那爸妈标在找我们去，就那标的来，那一小部没个来上那，就那把标的。为毛说有没安装呢？就那嘛没使呢，但人家也嘛没了，都话就没安装装，怕被漏漏不？就那嘛使用的，哎，就那么标了的，就那哦，现在我这边没安装，那没标牌了，就那那边扫光了出的，哈，好嘛，这种嘛了，白嘛了，那得有酒的嘛，那么的有哈，就那哎，一瞧不出来，在东张张那两个，就那爸妈没标武装装，啊，过来就那拉标的，收到的我算账你都把都搞的，啊，算账你都给我等于说你嘛拉牌的嘛，啊，你搞你把标给的，全部都算账你都，票面好了。啊，像我弄个八百人、两百人的，啊，标个人的，哪一个企业的呀？这他妈标个，哎，都当当给啥的？哦，都罗来别的呢，都罗别的，现在像外国佬嘛，叫路路啊啦，这他妈都嘛跑嘛都不来，嘛标，哎呀，那水泥的路西路，这他妈水泥不要了，破坏西家吧？这他妈标个，我算账你都把我做八里嘛，都先做你阿伯的，哎，都一路我他妈用不着呢，用出来路，装不着呢，装出来路，标个人搞你伯的，这他妈别弄啊标路的，哎，我你搞你让我都先做你阿伯啦，好啦。好啦，这弄对面的呢，我表了呀，这弄表了。哎，那昨天那路面路别的路被表了，哎呀，也弄不灵啊。过一过中弄水泥路，隔壁在办石油的，那米勒的米拉装的，都来过道。都弄嘛的，哪个弄个装修的弄完的，老古的起码保表。可把你妈那个嘛那边的拆嘛了嘛，办的办办一隔壁这个，哎，你隔壁这个哪个弄空烧那里边？哎呀，那办的，这弄路啊，牛毛这么老多，别表路面啊，不表。好啦，都哪个弄单米包嘛，都上别的嘞，啊，空烧的，别都露露的。你隔壁在嘛，老老的嘞，比都露露的也比大都的，老马细的里边，胖多钱抓住了没有？多少？哪个伢子有吧？有让我们队伍呀？有不来的？大哥，都个白没的，手忙也没露。这都话哪个搞弄来了嘛？哎呀，没样嘞！到处去找了，应该露面了，表不要嘞？我隔壁在办 CEO 也都没讲，没表演有啦，知道？不表演，就那隔壁在 CEO 办办的，就那把三，就那有嘛好？就那这嘛，别跟说这套管他了，办不起。好了，都话哪个我想我屋里边，好点没了？
หัวไหนกันอุชงเออเอ็งเลยรู้มั้ยอ่ะแต่ไม่รู้ละอุชงชินี่ล่ะไหนกันจะอยู่อยู่มาเอ้ากว่าเลยดิล่ะไอ้นั่นน่ะขนาดอุนอเนี่ยมาฉี่ไปฉี่เลยโดละหัวไหนกันอุชงหัวตุบะตุเนเนเนเฉยๆตุบะตุตัวมาเข้าใจมั้ยล่ะตรุฉันน่ะพี่เดบันพ่นญินมาพ่นน่ะไม่พ่นญินได้พ่นมั้ยลุญินน่ะมาเอ้าไหนกันโดลูกจีมินี่ลุเลยมั้ยลุอะกูอ่ะก็ปิดูปิดาเนี่ยสายเนี่ยลุไหนกันกองทองเนี่ยอังกฤษรู้มั้ยอ่ะตัดลุไดมี่ผิดเราบอกล่ะเนี่ยเนาะကျွန်တော်ကပြောရင်လည်းတကယ်ကျမ်းနေတယ်အင်္ဂလိပ်လိုများမဟုတ်လို့ပါလေဟုတ်လားတွင်းတော့လေတွင်းတော့လေဆိုရင်ကြောင်ပြောမှာပေါ့တွင်းတော့တွင်းတော့လေမပြောဘဲနဲ့ကျွန်တော်ဘယ်လိုပြောမှာဟုတ်လားအဲ့တော့ပြည်သူပြည်သားတွေကလေးအခုတမိုင်းတဲ့ညီလေးကိုကြီးတင်ပေးမယ်နော်ခဏလေးဒါလေးပြလိုက်မယ်ကလေးမျိုးကိုကလေးမျိုးကိုကလေးမျိုးကပြည်သူပြည်သားတွေနော်ဂျားနေပြည်သူပြည်သားတွေစိုးရိမ်နေရပါတယ်စိုးရိမ်ထိတ်လန့်နေကြီးတွေဖြစ်နေပါတယ်အဲ့ဒါဟိုတက်မတော်ကာကွယ်ဦးကြီးချုပ်ဟာတို့အနေနဲ့ကလေးမျိုးကိုတည်တည်ကြာကြာလေးစောင့်ကြည့်ပြီးတော့မှဟိုပေါ့နော်ဟိုကလုတ်ပေးပါပေါ့နော်နော်အာငိုတန်ကြီးနဲ့ကွာဆိုဘယ်ကောင်လဲထက်မှန်မျိုးဘလို့မှာအဲ့လိုလာလာခိုးထားတော့နေဒီကောင်ဒီစောင့်စင်မရှိသေးလားနားတော်ပြီးတော့ဒီကောင်ဒီဘာမှမပြောတတ်တော့ဘူးသေနေတာမင်းတို့လေလောင်းနေပုတ်ပွားနေရနော်ဘ ᱹ ရုသားသမီးမန်းတော်မှမသိတော့ဘူးနော်ဘ ᱹ ရုဟိုကြောင်မဲမှာဆိုလဲအဲ့လိုပဲရွှေကြောင်မဲမှာဆိုလဲအဲ့လိုပဲလာလုတ်တယ်မင်းတို့ပဲခံရတာမင်းတို့ပဲကလာနာတိုက်တာနော်ပြီးပုတ်ပွားနေလို့ဟိုစာရွက်နေတော့မှမင်းထုတ်ပြီးစကားကတပြည်သူတွေကနော်ပြည်သူတွေအားကျွန်တော်စစ်တပ်ကိုအမဲစစ်တပ်ပြည်သူတွေအားလဲစစ်တပ်ကိုအကူအညီတောင်းတယ်စကားတကားတစကားကမူကြီးကိုစာတင်နေဗျာနော်အလောင်းပုတ်ပွားတာယူရှင်းပေးပါဆိုပြီးတော့နော်အဲလုတ်တော့လဲအဲ့တော့တက်မတော်ပါပဲလုတ်ပါလုတ်ပေးရတာပဲနော်လုတ်ပေးရအဲ့တော့ခဏလို့တက်မတော်ရဲ့အကျိုးကျေးဇူးကိုရှေ့ရှုပြီးတော့မှနောက်တစ်ချိန်နောက်တစ်ခါမှမဟုတ်တဲ့မမှန်တဲ့လမ်းလွဲလမ်းမတွေကိုမလိုက်ပါနဲ့လို့ကျွန်တော်ကပြည်သူတရားအနေနဲ့ပြောချင်တယ်ကျွန်တော်တို့နိုင်ငံမှာမြန်မာနိုင်ငံကအမိမြန်မာနိုင်ငံတော်ဖြစ်တယ်လို့တက်မတော်ကအဖတက်မတော်ဖြစ်ပါတယ်ဆိုနောက်တစ်ချိန်ချက်ပြောပါသေးတယ်ဆဲကျင်တဲ့လူလားဆဲပါနော်ကျွန်တော်ကတော့တက်မတော်ကကျွန်တော်ရဲ့အဖပဲကျွန်တော်ပြည်သူတရားကျွန်တော်တက်မတော်သာဟောင်းတက်မတော်သာမဟုတ်တော့ဘူးနော်တက်မတော်ကကျွန်တော်တို့နိုင်ငံတော်အတွက်အဖဖြစ်တယ်လို့အမိမြန်မာနိုင်ငံတော်ကြီးကကျွန်တော်တို့နိုင်ငံတော်အမေဖြစ်ပါတယ်ရှင်းရှင်းလေးပါပဲနော်ရှင်းရှင်းလေးပါပဲနော်အဲ့တော့တက်မတော်ကကွယ်ဦးစည်းချုပ်ကိုဖေးခေါ်တဲ့နဲ့ခေါ်ရပါမယ်သူတို့တော်မှဒေါ်စုကြည်ကိုအမေခေါ်သေးတာကျွန်တော်တို့လည်းတက်မတော်ကကွယ်ဦးစည်းချုပ်ကြီးတက်မတော်နေရာကိုအစစ်စစ်ဆက်ခံလာမဲ့လူတွေကိုဖေးခေါ်တဲ့ခေါ်ရပါလိမ့်မယ်အဓိကကတိုင်းပြည်အေးချမ်းဖို့တာယာဖို့ငြိမ်းချမ်းဖို့ကိုတက်မတော်ကလွယ်ပြီးဘယ်ဖွဲ့စည်းဘယ်လက်နက်ကိုင်ဖွဲ့စည်းဘယ်တောင်းချမ်းသူမှမလုပ်ပေးနိုင်ပါဘူးနော်အခုနော်အပိတရာဒေါ်စုကြည်ကိုအပိတရာလူတွေပါသွားတာကားတွေဒီမှာအတိအကျနာမည်တက်မတော်ကြီးလို့ဟိုမှာ draw ဘုံချခံရတာလေကျင်စမ်းကြော်ပါလိပါသွားတာပါသွားတာလုံရက်လိုက်တာလုံရက်လိုက်တာနဲ့ဟိုမှာငိုနေတာဝင်ကြည့်တာဝင်ကြည့်တာကျွန်တော်လည်းအော်ဘယ်လိုများဖြစ်တာလဲဆိုကြောတငယ်ချင်းတွေပါပဲကျွန်တော်အတိကားတွေနော်နော်ဒေါ်စုကြည်အားပေးထောက်ကနေအနီပိတ်တွေ PDF ထောက်ဖို့လုပ်တဲ့လူတွေကျွန်တော်ဒေါ်စုကြည်ကိုပြောရင်ကျွန်တော်လာဆဲတယ်တတ်မယ်လို့ချိန်ထောက်တဲ့လူတွေမူဆယ်ရနော်သူတို့ကားတွေပါပါသွားတာကာဝင်းကြီးထဲမှာနော်အားပေးဘယ်လိုဆက်အားပေးရှင်းလားအဲ့ဒါတတ်မယ်လို့ကလုပ်တာမဟုတ်ဘူးနော်မင်းတို့လုပ်တာအဲ့တော့ကလေးကိုကလေးမျိုးကြီးကိုနော်ဒီချင်း PDF တွေနော် PDF တွေနဲ့ချင်းသူချင်းဝါတွေဗာစီယန်တွေလာပါလေအဲ့အားတွေကတိုက်ဖို့လုပ်နေတယ်အဲ့ဒါကိုလုံလုံရင်းနဲ့အင်အားများများနဲ့နော်အများဆုံးဟိုပြည်သူလူထုတွေပြည်သူလူထုတွေလည်းမာမန်တရားလူလည်းမာပြီးဆောင်းနာကျွန်တော်ပြောတယ်ကိုလွင်မိုးတို့အဲစွမ်းသာနီလာစွမ်းသာနီတို့ဘာလို့အခုပြောမြအောင်ဗေဒင်းချိုင်းကောင်ရောက်နေတယ်ကျွန်တော်လည်းမသိဘူးနော်အဲသူတို့ကတော့ထားလိုက်ပါတော့သူတို့ကတော့အမားကိုအမှန်မြင်သွားတဲ့အတွက်နားလည်းပြလိုက်တော့ပေါ့ဗျာဘာမှပြောကြရမလို့အဓိကကဒီလိုတွေဖြစ်နေချိန်မှာအင်နာကျော်တင်တို့ပြည်ကြီးဦးတို့ဒီလူမင်းတို့ပဲထွက်ပြောရမှာသူတို့ကမပြောခိုင်းတာတော့ဒါသူတို့ကကျွန်တော်တို့မြန်မာနိုင်ငံရဲ့တသက်လုံးအခွင့်အရေးလူတန်းစားတွေပါဆိုတာကိုကျွန်တော်တို့သိသွားပြီသိသွားတဲ့အတွက်စောင့်တင်ကြည့်ကြရလည်းမလို့ဘူးအပြင်မှာတွေ့ကြည့်လိုက်တွေ့ကြည့်လိုက်ဘီယာတော့နေဘီယာခွန်းနဲ့ပတ်မှာစောက်ခွက်တွေနော်ကြိုက်တဲ့မှုဖြစ်ပလိမ့်စီဖြစ်ချင်တာဖြစ်ပလိမ့်စီနော်အမျိုးရုပ်ကြီးနော်အဲ့တော့အမျိုးရုပ်လို့သွားရလားအခုလေပြတ်နေတယ်ဆိုတာလည်းဟုတ်လားမဟုတ်လားကျွန်တော်လည်းမသိကျွန်တော်လည်းမေးမကြည့်ဘူးသူများလေပြတ်တာကိုဝမ်းတာနေတော့နေရတော့အောင်ဒီကျွန်တော်စိတ်ထဲအောက်တန်းမကြခဲ့ပြီမဲ့ကျွန်တော်တို့နိုင်ငံကိုဖျက်ဆီးတဲ့လူတွေကတော့သူတို့သွားတင်သွားတိုက်တဲ့လမ်းကိုသူတို့သွားရလိမ့်မယ်သူပေါ့ချစ်တော့ပေါ့နော်သူတို့လောကပါလာတရားအဆုံးမလိမ့်မယ်နော်သူတို့မနိုင်တော့ဘူးမလားဘိုးချုပ်အောင်စံသမီးမို့လို့ဒေါ်စုကြည်မို့လို့လိုပဲစုကြည်မို့လို့မနိုင်ဘူးမလားနိုင်တဲ့ဟာလောကပါလာတရားနိလန်းနဲ့အညီသူ့ကိုလောကကြီးအဆုံးမလိမ့်မယ်လောကကြီးကသူ့ကိုတန်ခတ်လိမ့်မယ်နော်နော်ရှင်းရှင်းလေးပဲသွားမကျင်းတဲ့ဒူပိုင်းကြီးသွားစီးသွားခုသွားဆောက်လို့ချုပ်လေအတိုင်းပြီကိုမဖြစ်နဲ့နော်တိုင်းပြီတော့ဘာမှလည်းဟိုကမဖြစ်တဲ့မိမကြီးတယောက်ကိုဝင့်နေပါမယ်ဗျာပြောချင်ပြောရစီကပြောရမှာပဲအသေးလေးပါပေးဖို့မနေရလို့လိုက်ရဟိုကဖြစ်မှာဆိုလို့နော်အဲ့တော့ကျတော့နိုင်ငံတော်ပြည်သူပြည်သားတွေဘာမှမပူနဲ့သူတို့ကစစ်သားတွေတည်ရလို့စစ်သားတွေဖမ်းတယ်ဖမ်းပြတာသူတို့ဖမ်းအောင်မဖမ်းတာစစ်တပ်ကတခါလေးပြက်ရှင်းပြလားအရှင်တယောက်မှမလို့ချင်ဘူးနော်တဘုံကတဘုံလိုပဲနေလို့မီးလို့ချင်းရမှာပဲအသေးသက်သွားမသိဘူးမလို့တိုင်းပြည်ဖြတ်နေဦးမှာပဲဘယ်တော့မှလည်းအုံနောက်ထဲမှာစကားကောင်းကောင်းကောင်းမွန်မွန်ပြောလို့ရမယ်လူတန်းသားတွေမဟုတ်ဘူးနော်အောက်တန်းသားတွေနော်အောက်တန်းသားတွေတေးတာကိုခဏဝမ်းနေမနေနဲ့နော်တိုင်းပြည်တပြည်ဆိုတော့ခဏမော်ဆိုင်တော့မော်စီတော့အောင်အောင်မှာဟုတ်လားလူဘလောက်ဘလောက်တိုင်းနေရှိပြီးတော့တတ်သေးတာဟုတ်လားနော်တိုင်းပြည်တပြည်တပ်ဘုကဆွဲခေါ်လို့ပါရင်ပါဘုကြောင့်ဆမ်းမပြောလို့တရုတ်တိုင်းဆွဲခေါ်ရင်ခေါ်ရမှာမပါရင်တော့တေးပေါ့ဗျာအဲ့တေးတော့ဝမ်းနေနေစာစောင်းစောင်းချောင်းမှမရှိဘူးရှင်းရှင်းလေးပဲနော်နော်ဘာလဲတိုင်းပြည်နိုင်ငံတော်ကလူကြီးတွေကတိုင်းပြည်လမ်းတွေပေါက်တယ်ဒါလားတွေစောက်တယ်စေမြောက်တာတမန်တွေရေးတွေဖျားတွေဇေဒီပထိုးတွေတဲတယ်နော်မင်းရဲ့ဆက်ဆက်အကုန်လုပ်တယ်သူတို့ကတရားတွေပြတယ်ဘုံတွေခွဲတယ်ပြည်သူလူထုတော်တွေကိုဝင်ပြီးတော့မှနော်မဟုတ်ကဟုတ်ကနေတရင်းဦးနေဝါလာမိုင်းတွေဖျက်ပြီးတော့မှနော်တိုင်းပြည်အုပ်ချုပ်တဲ့မင်းလုပ်တဲ့လူတွေနဲ့ဂျားမှာရှိတဲ့ပြည်သူလူထုတွေနဲ့ကိုရန်တိုက်ပေးတယ်နော်ပောက်ပြရတွေပြောတယ်
น้องโมก้าหูเดนยาลีรู้เด้น้องปีกูดูมิวกงลงถูกว่าเดียวกงมีน้องเห็นไปได้ไหมแบบทำไมถึงกูเห็นจีได้เฉยได้ก็ทำไมถึงกันเลยลุงมึงอาต้องลุงชาวบ้านน้องอาต้องลุงได้เราดูว่ามือที่เต็มเราเชียร์เราเต็มเราได้โอเคนี่ดิเอ้าแล้วได้แล้วบ่ให้อ่ะนะคุยซะบ่ให้อ่ะดีเมียมาบีอนุปัญญาရှင်ရဲ့အကြောင်းလေးပြောပါတော့ကျွန်တော်လည်းအဲ့စကားလေးနဲ့ဆက်ဆက်ပြီးကျွန်တော်ပြောချင်တယ်โอเคပြောချင်တယ်ဆိုတော့ဘာလို့လဲဆိုတော့မြေမာပြည်ရဲ့အနုပညာရှင်တွေအကုန်လုံးဝင်းတို့လက်သုံးချောင်းထောင်ခဲ့တုန်းကအကြမ်းဖက်မှုလူတတ်မှုဝါဒကိုအားပေးခဲ့တာမင်းတို့တော့ငါမင်းတို့အနုပညာရှင်တွေစော့ပေါ်ကရိုက်နေတာကိုငါတော့ထင်လည်းမကြည့်သလိုအားလုံးပဲနော်မင်းတို့ကစောက်ထင်ကြီးရမှတမတကောင်မလည်းမပေါ့ဘူးအခုသူများတကမင်းတို့မြောက်ထိုးပင့်ကော်လှုပ်လိုက်လို့ထိုင်းနိုင်ငံမှာအခုမင်းတို့စီဒီအဝင်မှာစီဒီအိုမှာဆိုတော့စီဒီအိုဝင်မှာဆိုတော့အဲ့ဒီကျောင်းဆရာမလေးတွေထိုင်းနိုင်ငံမှာပကံစေးပြီးဖာတယ်မလေးဖြစ်နေတယ်အဲ့ဒီကိုမေကိုလို့လူမင်းတို့ဖေလို့မအိမ်သာကျော်စင်တို့ငါလုံးမပြည်တည်ဦးတို့လီးပြည်လို့မင်းတို့စီးပွားရေးလှုပ်ဆောင်နေတာမြန်မာပြည်မှာဟမ်တယောက်နေငါအထောက်ထားမရှိမြန်မာပြောဦးတော့မင်းတို့လိုက်ပြမင်းတို့လုံးလာမင်းတို့လိုက်ပြမင်းတို့လုံးလာငါပြောရမယ်တခုလေးပဲမင်းတို့ငါပြောအခုကိုကြီးစော်ဖုံးဟင်းอ่ะအခုလိုပဲပြောတော့ဘူးမင်္ဂလာပါကျွန်တော်ညီပြောတဲ့စကားတွေရိုင်းဝိုင်းခွင့်လောက်ခွင့်လောက်မဟုတ်ဘူးဒီကောင်တွေကိုကျွန်တော်မကျင်တတ်တာကြာပြီကြာပြီမြန်မာပြည်ကအမှုပညာသမားအချို့ကိုကျွန်တော်မကျင်တတ်တာကြာပြီမင်းတို့စော့ပိန်းနေပဲမင်းတို့အားပေးမှာဟဲ့ငါတို့လည်းမျိုးအတိညာရှိတယ်အတွေးခေါ်ရှိတဲ့လူတွေကမင်းတို့စော့ပေါ်ကားတွေကိုလီကြည့်ပြန်တဲ့အကြောင်းမရှိဘူးစိတ်လည်းဝင်စားဘူးနော်ငါတို့တိုင်းပြည်ငါတို့လူမျိုးအတွက်နဲ့ပတ်သက်လာလို့ဖြစ်ရင်ငါတို့ဘာမှစိတ်ဝင်စားဘူးလီးလာမင်းတို့လောက်ရမနေ့တော့ကမင်းတို့လင်မယားနှစ်ယောက်ပြည်တည်ဦးနဲ့အင်ညာတော်စင်းနဲ့လိုက်လွင့်နေတဲ့အောက်မှာငါကောမတ်တက်ရေးတယ်မင်းတို့လင်မယားနှစ်ယောက်ကောမတ်တက်ရေးတယ်ငါဟုတ်ငါပြောတာချင်းချင်းလေးမင်းတို့စီးပွားရှာနေတာအခုမင်းတို့မြောက်ထိုးပင့်ကော်လှုပ်လိုက်လို့ဟမ်မင်းတို့မြောက်ထိုးပင့်ကော်လှုပ်လိုက်လို့မင်းတို့ဒီထိုင်းနိုင်ငံမှာရောက်လာတဲ့ကျောင်းဆရာဆရာမတွေဖြာတယ်ဖြစ်နေတယ်အဲ့ဒီအတွက်မင်းတို့ဘလို့တောင်းညီမလဲဆိုတော့မင်းတို့ကောင်တွေကငါမစင်ကြောင်စာပို့လာတယ်လီဖေလုံးမနဲ့ပဲအေလို့ဟေးရငါတို့ပြည်သူပြည်သားတွေအကုန်လုံးမင်းတို့ဂျင်းမထက်နဲ့မင်းတို့ဂျင်းထမ်းလို့ရတယ်တထက်နော်မင်းတို့အကယ်ဒမီပွဲပွဲမင်းတို့တက်သွားတာလေရှင်းရှင်းလေးနေအောင်ကြည့်အကုန်လုံးမြင်အောင်ကြည့်အကုန်လုံးသိတယ်မင်းတို့ကရှင်းရှင်းပြောမှဆိုလို့ရှင်လောက်တော့တော့လောက်ခဲ့မင်းတို့ညီလေးပြောတော့လိုက်ညီလေးပြောတော့လိုက်အကိုဒီဘွားကိုသတင်းပေးနေရရှိလို့ပေါ့နော်သတင်းလေးတောင်းနေပြောတော့လေညီညီကောင်မောင်မလေးခဏလေးစောင့်မယ်နော်ကျွန်တော်သတင်းလေးလမ်းပြောချင်ဟုတ်လောက်ဆက်ကြည့်လို့ဟမ်ဖျောက်နေငါလုံးမစော့ပေါ်ကားတွေရိုက်မြေမကြီးမှာစော့ပေါ်ကားတွေရိုက်ပြီးသူ့ကိုအနှစ်သာရပေးတဲ့စကားဇက်ကားတစ်ခုမင်းတို့မြေမပြက်ဒိုင်ရိုက်တာတွေအကုန်လုံးမင်းတို့အမှုပညာအရှင်အတိုင်းဝိုင်းအကုန်လုံးတစ်ခုလုံးလီအဲ့ဒီလက်သုံးချောင်းထောင်ခဲ့တဲ့အမှုပညာရှင်တွေအကုန်လုံးမင်းတို့ကြောင့်ဖြစ်ခဲ့တဲ့အကြောင်းတရားတွေလေဒါတွေကမင်းတို့လီဖြစ်လို့ပါဇက်ပေါက်တွေအခုချိန်မှာပိတ်နေရတာပါဟင်းရမင်းတို့စောက်ရက်ရှိကြလေမင်းတို့လီးဖြစ်လို့စောက်ပစပိတ်နေတာလားလို့ဟမ်အလုံးမတွေလောက်တော့တော့လောက်ခဲ့ပြပါပြီအခုတည်ရင်းဆုံးနဲ့တည်နေပြီမြေမကြီးပါဟမ်မင်းတို့မြောက်ထိုးပင့်ကောလောက်လို့မင်းတို့အဲ့ဒီမင်းတို့စောက်ပေါကားတွေကိုကြည့်ပြီးတော့အဲ့ဒီကလေးတွေမင်းတို့စောက်ပေါပေါကားဒီစေစုနေတခုလုံးစော့ပေါကားဒီပဲလုံမင်းတို့လောက်လာတာမြောပြဒိုင်ရိုက်တာတွေရောအမှုပညာအတိုင်းလက်သုံးချောင်းထောင်ခဲ့တဲ့အမှုပညာရှင်အတိုင်းဝိုင်းတွေရောဘာမှနိုင်ငံကောင်းကျိုးတခုအတွက်ဇက်ကားတခုမပုတ်ပေးမနဲ့စော့ပေါကားတတ်တိုက်ရိုက်တာအဲ့ဒီစော့ပေါကားဒီကြည့်ပြီးတော့အခုကလေးတွေသေးကုန်လီးပြလို့စော့ပစပေါတွေကပိတ်နေတာလားကိုမေကိုလို့မြဟမ်လီးပြလို့စော့ကိုယ်တော်ပေါ့ဒီပိတ်နေတာလားလို့အဲ့ဒီအမှုပညာလက်သုံးချောင်းထောင်ခဲ့တဲ့ကိုမေကိုလို့ညီပြီးတော့စော့ပစပေါ့ဒီပိတ်နေလားအခုချိန်မှာမင်းတို့
มินุบาลเลยมินุบากูใจมาสอบอคาเดมีบุ้ยเว้ยมินุตัดตัวเลยอะไรตัวอยู่เลยลีล่ะมินุเล็บยามินุร้องว่ะฮะงาดาสุยเลยมินุกองนี่อะไรปีเดียดิมุลุงาดาสุยตันี่นะมินุจังตามหาไปจ่าเลยรู้มาตาดิตีจ่าสิ้นซานเลยหรอกทีนี้อันนี้เด็กคนนี้เดือดจังอุ้มมาโซจ้าปะกูกูยิ่งโดนพ่อไอ้แล้วไล่ออกมาเนี่ยย้ายว่าไม่เนาะกูยิ่งย้อนได้ย้ายย้ายย้ายไม่เนาะย้อนรู้เลยเลยย้อนวะย้อนเนี่ยงาเบี้ยเบี้ยไม่เนาะนุ่งปีนี้เช่นตามาดิอากงลงไม่เนาะย้ายนี่จะสักการิไม่เนาะได้ได้งาดูมาหูดีตะเป็นแต่พูดเชื่อสุดได้กองเลยดูไปฮะลีน่ะไม่เนาะว่าไม่เนาะสกกูพิจารณามาพิจารณาสกยัดมาพิจารณาพิจารณาเต็มอยู่ยี่มาพี่มาชี้นี่เด้มีเดียที่จะทำอยู่เนี่ยอะไรอย่างเราเสียหมดสองเราตัวไหนหมดอดีตการเราตายมีเราดูอยู่ปัจจุบันมีปงจันอยู่ที่เนี่ยกะลีเดียวไส้กว่าเทมินุไส้กว่าเทตอะไรส่วนเราคงตีลีพี่เราภาษาเปาหลีไปเนี่ยละกูจะมินุตะลุงตะบาระทั้งหมดอยู่ไหนกูละไหนงั้นว่าอาเกดมีปุ๊บปีเดียวป่วยจับเรามินุอยู่เนี่ยอดีตกะลีเดียวตีเจ้าหนุ่มเนี่ยตีนี่อะไรเราตายมีเราดูอยู่ดิเราตายดูบิดาดิไปถึงมาตีนี่ละทำหมดเลยฮะกูไม่กูรู้เลยไม่รู้โอ้ยจีบีไม่รู้แล้วต้องยอมเสียท้องรู้เลยอันนี้กะลีนี่ไม่รู้อันนู้นปีนี้เชนี่ซอปโป้กันเลยใหญ่ไอซอปโป้กันเลยจีบีด้วยจีว่าได้กะลีนี่เลยกูตีเจ้าตัวนั้นตีกองบีฮะอันนี้ใช่ไหมไม่รู้ดีจะลงได้เปล่าเนี่ยมาทำแบบเยอะสุดละไม่รู้ซอปกูจะบอกไม่รู้ซอปสีวายอันนี้ทานไม่รู้มีวายนี่มันลูกสาวลูกกองเลยฮะลูกสาวลูกกองเลยมันนี่จะปีที่อู่เนี่ยอันนี้จะเป็นไล่ลุยเนี่ยฉะนั้นไอ้เอามาก็มันเลยคือตัวยี่มีเลยตัวยี่จีเลยตัวยี่จีเลยตุลสีวายลงนี่ละปะอันมันเนี่ยก็ตุลไล่กับสีวายยาภาษาอุ้งอุ้ยยาที่กองนี่ไล่กับที่กองนี่ไล่กับภาษาอุ้งอุ้ยยาทำไมฉะนั้นป่าเยลูกมูฉะนั้นตัวอุ้งยี่จีเลยกันคุณแม่รู้ว่ากูว่ากองจานนี่วิ่งลูกคุณแม่รู้ตัวซีดีอันลบตัวอะไรเว้นนั่นนี่ตัวเขมรุบลูบลูมิวกูเชื่อมันลงตัวบาร์เราไม่เปลี่ยวเราหรอกนะรู้มั้งอะไรเช็ดได้เลยตีฮะมีโนอันนู้นที่เนี่ยเช่นตามาเรียมีมาเนี่ยงงเลยลีอันนู้นที่เนี่ยเช่นตามาไม่ที่เนี่ยอันนู้นที่เนี่ยตามาไม่เจ้าอุสุเลยกองเลยงานรู้มาเลยลีมีโนอันนู้นที่เนี่ยเช่นอ่ะมีโนอันนู้นที่เนี่ยเช่นอ่ะมีโนเต็มจ้าเลยอันนู้นปีน่ะไหนก็ตัวกองจูทำไมดีกูเซซูนี่นอกไปกูเปล่าหรอกไอ้ยังว่าอันนู้นปีน่ะเช่นนี้ก็ไม่เปล่าดีเซซูนี่นอกไปไม่รู้สอบปอการีเนี่ยสอบปอรูปเวซ่ากระเทียมมาว่าไอ้เจ้าปงจะอยู่ดีไม่รู้ถอยนะลีล่ะไม่รู้ลูจินเนี่ยดีมุกดิสิอะไรเฮ้ยหรอดีมากแต่ฉันเรียนสับอยู่แล้วไหมเมนูไต้หวันนั่นก็ยังกังวลเลยดีนี่อะไรก็เมนูไต้หวันอะไรโอ้เมนูไต้หวันอะไรเมนูปีเนี่ยเมนูกูจูบอยู่แล้วเมนูเปล่านะเมนูภาษาอัดพอดหาเรื่องสักการีเมนูภาษาอัดตอลูกภาษาพอดหาเรื่องสักการีเนาะอะไรอ่ะอะกูเมนูปีเนี่ยมาสิบสองปีปีอะไรสามเอเยคาร์ปีดูดีเปียบนักกูเรียกตั้มตัวเปล่าราบิดาสิตักกะเปียวราบิดาเมนูจีลายาอุปิเมลุตุเปียวราบิดาปีราปีลายาเมนูจีลายาเนี่ยอุปิเมลุเปียวราบิดาเลยลีพีลุอะไรปีดูดีจามาได้เบอร์พอสมเมนูเปียวเนี่ยมิวติงได้เบอร์เมนูเปียวเนี่ยมิวติงได้เบอร์ลีล่ะมิวรีคนลงเปียกกูมีเมนูปีเนี่ยตัวเมนูปีเนี่ยตัวเมนูกองไซยิลูกาสระอะไรฮะเมนูปีเนี่ยตัวเมนูกองไซยิลูกาสระไอ้ละล่ะเมนูกูจูอัตตาเมนูมามานาเมนูมามานาเมนูกูจูอัตตาเนี่ยลูกปีดูดิวปงมาช้าเนี่ยเหรอเมนูเลยเช็ดแต่เล็ดตีกว่าไต้หวันละนักการเลยใช่ละไต้หวันเนี่ยมีมาสี่เดือนลูดิทีนี้อันนี้ปีดูดิวคู่เรามาจ้าจินาเขมยารู้ไปเท่ากันแก่ละอะไรอยู่ดีอาจารย์พระตมารีเขมยารู้ไปเท่ากันแก่ละเนาะอากูเขมยารู้เ
ท่าขันเนี่ยอาจารย์พัฒนาดีจ้าตาดาดีชอบเยอะเลยร้านนี้บุ้งควายเลยไม่ในท้องเลยขมยาลูกขันตาอยู่มาแล้วปีนี้สิบปีสองปีนี้อะไรนะมาลัดตรงยองท้องมีดแต่เทียจีดีป่ะบลูขันตาบลูเนี่ยเลยฮะอะไรอุสิตกับตอนลูกดำมาบูขมยาลูกใจยันดันรันนักไงเนี่ยไอ้ดีเนี่ยอุสิขอลูกสิตกับตอนลูกใช่ล่ะสิกูมาคอยสิกามาตัวอุลนกูเรียกจะลงเปล่ารับได้ยังจะอยู่ลูกเจเนสันนัชยังอะไรไม่ตัวเดียวจำไม่ได้ไม่รู้กูจะอดีตยังดีดีเนี่ยเสียงเราเตรียมมาจากไหนมาดีเนี่ยเสียงเราสองจีนไม่รู้สองจีไรไม่รู้สองจีไรเฮ้ยนี่ตะการเต้นตะการกามตะการเต้นตะการกามเนาะไม่รู้ดีเนี่ยนี่ก็สองจีไรเฮ้ยนี่มินุสอบจีไรเนาะทีนี้อ่ะสอบอีกแล้วมินุสอบจีไรมันน่ะเพียงสอบอีกสอบจีไรกว่ามินุสอบบาตรีนี่จําเลยทีนี้ซึ่งไหนโดนไหนเนาะมาโดนเนี่ยกวยล่ะโปรฟิลอเมยเชมี่โดตัดลาราโหสปีดเอาลงดาโหมาจ้าจริงเนาะมินุไปลงท่าเนาะชินล่ะมินุมาจ้าเกินตีจริงซุเนี่ยตีတော့มั้ยสรว่ามินุยုံน่ะไล่มินุตีด้วยมินุตู้ไล่ก่องาทีเนี่ยเนี่ยအဲ့လိုပဲပြောချင်တယ်ဟုတ်ကိုကြီးစောဖုန်းကြီးလည်းမင်္ဂလာပါကျွန်တော်အောက်ကအမျိုးတွေကြီးနေတဲ့အမျိုးတွေလည်းကျွန်တော်ဒီညရိုင်းဆိုင်တာရှိရင်ခွင့်လို့ပါကျွန်တော်ကတိုင်းပြည်ကိုချစ်တယ်အမျိုးကိုချစ်တယ်ကျွန်တော်ကိုကြိုးအတွက်ကျွန်တော်ပြောနေတာမဟုတ်ပါဘူးကျွန်တော်တိုင်းပြည်ကိုချစ်တယ်ကျွန်တော်အမျိုးကိုချစ်တယ်ဒါပေမဲ့ကျွန်တော်နိုင်ငံကျွန်တော်လူမျိုးထိပါလားလို့ရှိလို့ချင်းကျွန်တော်အဲ့လိုမျိုးကျွန်တော်စိတ်ကအဲ့လိုခံပြင်းတယ်မခံမရနိုင်တယ်အဲ့လိုမျိုးပြောလို့ဒေါသတွေထွက်တယ်ရိုင်းဆိုင်တယ်ဒါပေမဲ့ကျွန်တော်တို့ရိုင်းဆိုင်တာဒီတစ်ဖက်ကရိုင်းဆိုင်တာလို့ကျွန်တော်မမိပါဘူးတစ်ဖက်ကရိုင်းဆိုင်နေတာကကျွန်တော်တို့အချိန်ချင်းခါကထိုးနှက်ပြီးတော့အကျဉ်းခါကမေးပင်ရမလဲမေးပင်ရမတတ်မယ်ဆိုကျွန်တော်တို့ရိုင်းတာကျွန်တော်တို့ရိုင်းနေဆဲတယ်ဆိုတော့ကျွန်တော်တို့လူတက်ဖို့အားမပေးဘူးကျွန်တော်တို့တက်မတော်လို့လည်းဘုသူ့ကိုသွားတက်ပါလို့အားပေးနေရမဟုတ်ဘူးကျွန်တော်တို့ကတက်မတော်ကလူတက်တော်အားပေးနေရမဟုတ်ဘူးတိုင်းပြည်နဲ့နိုင်ငံလူမျိုးဒီဘာသာသာသနာအတွင်းရှိတည်တံ့ခိုင်မြဲဖို့အတွက်ကျွန်တော်တို့ကကာကွယ်ဖို့အတွက်အားပေးတာကျွန်တော်လူတက်ဖို့အားပေးတာမဟုတ်ဘူးအခုကျွန်တော်ပြောကိုကြီးတို့ပြောလိုက်တဲ့လိုက်ခင်ပါကိုကြီးတို့ဘုန်းကြီးပြောလိုက်လိုက်ခင်ပါဟဲ့အောင်နေမင်းတို့ PDF တွေပါမင်းတို့ talk လာမင်းတို့တီလို့လေမင်းတို့ဝမ်းတာနေတာငါတို့စကားတခုမပေါ့မင်းတို့အားလုံးကမြေမာပြည်သူပြည်သားတွေဒါပေမဲ့မင်းတို့အတိတ်တရားရဖို့တခုတော့ငါတို့ပြောရလိုက်မယ်အဲ့တဲ့တခုအဲ့လိုပြောရတဲ့ထဲမှာနာကျင်စရာလက်ပေါအောင်မယ်ခံစားစရာလက်မင်းတို့ပေါအောင်မယ်အဲ့လိုကျွန်တော်ပြောချင်တာဒီလိုပေါ့နော်အခုကျွန်တော်တို့မြန်မာပြည်မှာပြောနေရတယ်တကယ်လူကြီးလူကောင်းတွေရှိတယ်အဲ့လူကြီးလူကောင်းတွေဆိုတော့အခုဒေါက်တာနေစင်လည်းတို့ဘူးလက်ဥလာဆိုရင်ဘူးလက်ဥလာဆိုတော့တခါတရားဝင်မေးတယ်မဟုတ်ဘူးလားကိုသတင်းမှန်ပြန်ကြားရေးမှာဘုချုပ်စုံမင်းထုံးကိုဟုတ်လားလိုက်စာကိုဘုံကျဲဖို့အစီအစဉ်ရှိမရှိလို့ तू မေးတယ်မဟုတ်ဘူးလားအဝင်မှာပြောရလေစစ်သားကစစ်သားလို့ပဲပြောပါဗောအခုဟိုကိုကြီးမော်လမြိုင်ကကိုကြီးလားကိုကြီးကိုတက်ခိုင်ဘူးလားတက်နိုင်ဘူးလား तू စုစားပေးရင်ချင်းမှု तू စုရတယ်အဲလူတွေကအဲ့မှာလဲသွားနောက်တော့တာပဲကျွန်တော်တို့ကဒီမြန်မာနိုင်ငံမှာရှိနေတဲ့သူကကျွန်တော်တယောက်ပဲရှင်ပြမယ်ကိုကျော်မျိုးမင်းနဲ့ကိုကျော်စိုးကိုနဲ့တော့မှရှင်လို့မရဘူးအဲ့ဒီနှစ်ယောက်တော့ကျွန်တော်တို့အသက်ငယ်တယ်ဒါပေမဲ့ကျွန်တော်လေးစားလို့ကိုထက်ကုန်တာနော်ရှင်းလားအဲ့ဒီနှစ်ယောက်တော့သွားရှင်လို့မရဘူးပြောဆိုပုံပြောပေါက်ကမတူဘူးဗျနော်ကိုအောင်မေးတဲ့သူတို့နဲ့ပြောဆိုပုံပြောပေါက်လည်းမတူဘူးအဲ့တော့လူတွေကမတူခွဲပြားချားနာတယ်တယောက်မှတူမှာမဟုတ်ဘူးကျွန်တော်ကကျွန်တော်ရဲ့လမ်းကျွန်တော်ခေါ်ပြီးတော့ကျွန်တော်လျှောက်တာကျွန်တော်ဘရုမှဘရုပုံစံကိုယူပြီးတော့မှကျွန်တော်သွားတာမဟုတ်ဇော်ဘုန်းကဒီအတန်နဲ့ဒီလိုအားနဲ့မန်နဲ့ပြောတတ်တယ်ဒီလိုအချင်းစရိုက်ရှိတယ်တိုင်းပြည်ပေါ်မှာချစ်နေတာတိုင်းပြည်ရဲ့အကြောင်းအသိနဲ့စေတနာမှန်တယ်ဆိုတာမြန်မာလူတိုင်းသိတယ်နော်ဟုတ်ပြောပြတာအခုညီအစုတ်တက်လေးစကားပြောပြီးညီဆင်းတော့မယ်ကြံတဲ့လူတင်အဲ့ဒါမျိုးဒီကကျွန်တော်ကအခုဆက်လာတဲ့ပုံစံပဲကျွန်တော်ဒီအမှုပညာရှင်တွေပဲကျွန်တော်ပြောချင်တာဆိုတော့ဒီအမှုပညာရှင်တွေပဲပြောပြီးကျွန်တော်အစုံတက်ပြီးကျွန်တော်လိုက်ဆင်းတော့မယ်မင်းတို့ကွာမနေ့တော့ကမင်းတို့ကြတော့ကွာမင်းတို့ပြည်တီဦးတို့အိန္ဒာကျော်စင်တို့မင်းတို့စီးပွားရေးလှုပ်ရှားရမယ်မင်းတို့ကြောင့်အခုမင်းတို့လက်သုံးချောင်းထောင်လိုက်လို့စီရီယာနေလောက်ကြပါအောင်ဆိုပြီးတော့မင်းတို့အမှုပညာ stock broker တွေကြည့်ပြီးတော့အဲ့ဒီကလေးတွေအခုတော့တဲ့မှာအသက်ခံနေရဘူးမိကြည့်ကုန်ပြီလီးဖြစ်လို့တလုံးတပါတာအဲ့ဒီချိန်မှာမင်းတို့ဝင်ထွက်ပံပြောကြတာလားဒီချိန်မှာမင်းတို့ stock ပါစပ်ပေါက်ပြီမင်းတို့ကိုမင်းတို့လိုက်ပြလို့မလို့ထင်လားဟဲ့ငါလုံးမလားဒီမင်းတို့အမြန်မာပြည်မှာရှိတဲ့အမှုပညာရှင်အတိုင်းကဟိုရှေ့တုန်းကအမှုပညာရှင်အတိုင်းကအကုန်လုံးစော်ကားတာမဟုတ်ဘူးတော့အကုန်လုံးပြောတာမဟုတ်ဘူး
อะไรละตรงนั้นทำมีเมียไปกันเลยอนุปยาชินเด็กคนนู้นมีเป็นอะไรกูจะมาประสบความไปนี่ด่าเราเลยไปเอาไปกูไม่กูโดนยาไรสิมีโอเคโอเคนี่เลย